ုးချိန်မှာအမားတို့ကဝင်လို့တေးသွားမယ်ဆိုလဲအမားတို့ဒီနေ့မှာအသေးခံလိုက်တော့မယ်မောင်လေးဒီလိုခက်ခဲထပ်ပိတ်နေမယ်ဆိုရင်ကားသမားတွေလမ်းဘေးပဲကြားလေးချလေးလမ်းဘေးပဲရောက်မှာများတယ်ဗျပိတ်တယ်ဆိုလို့ညဘယ်ကားမပေးမသွားလိုက်တော့နဲ့ပိတ်လိုက်တော့အခုဟာစောက်ကြည့်ရှိတဲ့နဲ့လင်းကားဆိုင်ရဲ့အဖွားတို့ကစောက်ကြည့်စမ်းလို့ဘိုင်းငင်းနဲ့သေသွားနိုင်တယ်နိုင်ငံဘက်ကတော့ကျွန်တော်တို့ကကိုယ်နိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်မဟုတ်ကျွန်တော်တို့ကဝင်လာတယ်ဆိုရင်တော့ကျွန်တော်တို့ဘက်ကဒါလက်ခံပေးရမှာပေါ့နော်။ထိုင်းဘက်ကဖွင့်ပေးလာတဲ့တပြိုင်တည်းကျွန်တော်တို့ကပါဆိုဒီအကောင့်ဆို service ကိုပေးနိုင်အောင်နော်ကျွန်တော်တို့ဆောင်ရွက်မှာပေါ့နော်။ဟိုကဆရာတို့လည်းသိမှာပေါ့ကျွန်တော်တို့ကဒီဘက်က gate 2လို့ဟာမျိုးကိုဖွင့်မပေးဘူးဆိုရင်ဘာဖြစ်လာမလဲဆိုတော့ကျွန်တော်တို့တခြား gate တွေကနေကျွန်တော်တို့ဝင်လာမှာ။ဝင်လာတဲ့အခါမှာ gate ပေါက်တွေကလည်းအများကြီးဖြစ်တယ်။နောက်တစ်ခါလေကျကျွန်တော် manage လုပ်ဖို့လည်းအရန်ခဲနေတယ်။အဲ့လိုမျိုးအခြေအနေမှာကျွန်တော်ကဒီ manage ကျွန်တော် services မျိုးမရှိဘူးဆိုရင် public impact ကပိုကြီးလာနေတယ်ပေါ့။ဒါမျိုးမဖြစ်အောင်ဆိုပြီးတော့ဥပမာဆိုဒီနေ့မနေ့ဆိုရင်လည်းကျွန်တော်တို့ကဒါမလွယ်ပေါက်ကနေဝင်လာတယ်။ကျွန်တော်တို့စနစ်ကျကျွန်တော်တို့ container သိမ်းထားပြီးတော့တို့စနစ်ကျကျွန်တော်တို့ကဘာလုပ်ပြီးတော့ဆို process တိုင်းစနစ်ကျဖြစ်အောင်ကျွန်တော်တို့ကကျမကြီးစောင့်ရှောက်မှုတွေပြီးတော့စနစ်ကျလုပ်တယ်ပေါ့နော်။အဲဒါကြောင့်မို့ကျွန်တော်တို့ကမနေ့တော့ဒီအချိန်ပေါ်မှာ motive ပြီးတော့ဟိုဘက်ကလည်းဒါ request လုပ်ပြီးတော့ကျွန်တော်တို့ဒီလမ်းဒါကိုဖွင့်ဖို့အတွက်ကျွန်တော်တို့ဟိုဆောင်ရွက်ခဲ့တာမျိုးတွေရှိပါလား။အဲကြောင့်ကျွန်တော်တို့ကဟိုဘက်ကဒီဘလွယ်ဘောက်ကဝင်လာတာနဲ့ဆိုင်ရောကျွန်တော်တို့ကဒီလိုဘာကနေဝင်ပြီးတော့ဒီလို manage service ဖြစ်လာတာကိုပဲကျွန်တော်တို့ကအကောင်းဆုံးဟိုအခြေအနေလို့ကျွန်တော်တို့ကမြင်ပါလေဆရာ။အဲကျွန်တော်ဟိုဘက်ကဖွင့်လာသမျှတော့ကျွန်တော်တို့ဘက်ကတော့ဒါအကောင်းဆုံးလည်းလက်ခံပေးပြီးတော့ပို့ပေါက်ဆောင်ရွက်ဖို့လုပ်ပေးရပါမယ်။မရှိတဲ့ပြည်သူတွေကလည်းအားလုံးကလည်းရှင်းပြောရင်တော့ထိတ်လန့်မှုတွေတကယ်ကိုဖြစ်နေတယ်ကျွန်တော်တို့ကိုယ်တိုင်လည်းလောက်တာလောက်တယ်ပေါ့နော်ကျွန်တော်မိသားစုတွေလည်းရှိတယ်ပေါ့နော်လောက်တာလောက်တယ်ဒီပေါ်မှာဆွေးရမှုတွေရှိတယ်ပေါ့ဒါမှမဟုတ်ကျွန်တော်အခုလက်ရှိမှာကျွန်တော်ဆောင်ရွက်နေတဲ့ပုံစံတွေအားလုံးကလည်းကိုယ်နိုင်ငံသားတွေဆိုတဲ့အသည့်တစ်ခုနဲ့ပဲအားလုံးကဆောင်ရွက်နေတာဖြစ်တယ်ပေါ့နော်အားလုံးကလည်းတကယ်ကိုနိုင်ငံရေးစိတ်ဆိတ်တကယ်မျိုးသားတွေကိုစိတ်နဲ့ချစ်တဲ့စိတ်နဲ့ပဲကျွန်တော်ဆောင်ရွက်နေတာဖြစ်တဲ့ကြောင့်မလို့ဟိုကျွန်တော်နိုင်ငံသားတွေကလည်းဒီပေါ်မှာပေါ့နော်ဒီချင်းတွေအားလုံးသိဖို့တော့လိုအပ်တာပေါ့နော်။တော့ကျွန်တော်တို့ပုံရိပ်လေးပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ညောင်ပြည်မြို့နယ်စပ်ကိတ်ပေါ့။နယ်စပ်ရဲ့ဆိုးကျိုးကောင်းကျိုးနှစ်ခုလုံးတော့ကျွန်တော်ခံစားရတယ်ပေါ့နော်။ကျွန်တော်တို့ကဒီရဲ့ဆိုးကျိုးတွေကိုဟိုပေါ့ဒီမြို့သူမြို့သားတွေကခံရမှာလားဈေးရမှာလားဆိုရဲဒီသူတို့ရဲ့ပြောတဲ့အတန်လေးတွေကျွန်တော်တို့ကြားတယ်။ကိုချင်းစာမိတွေပေါ့။ဒါကကျွန်တော်တို့မြို့လူလူကနေပြီးတော့ဒါလက်ရှိခံစားနေရတဲ့အနေအထားတစ်ခုပေါ့။ဘောအဲ့တော့ကျွန်တော်တို့ကလည်းတစ်ဖက်ကကြည့်ရင်လည်းကျွန်တော်တို့မြို့လူလူပြည်တယ်တစ်ဖက်ကကြည့်ရင်လည်းကျွန်တော်ကနိုင်ငံသားဖြစ်တယ်ပေါ့။တစ်ဖက်ကကြည့်ရင်လည်းကျွန်တော်မိညွန်ကြားချက်တွေကဆိုတော့အဲ့ဒီကြားထဲမှာကျွန်တော်တို့လုံးဝတော်တော်လေးကိုခက်ခဲမှုရှိတယ်တမန်။တို့ကူးစက်လာမှတော့ကြောက်တာပေါ့နော်ကြောက်တဲ့လူရောဒါမှမကြည့်ရစင်းရသားရောကြောက်တော့လည်းမထွက်မနေရထွက်နေရတာပါပဲနော်ဒီကိုရိုနာဗိုင်းရောဘုနာပတ်သက်လို့တော့သိတော့အကြောက်ကြီးရတော့မဟုတ်ဘူးဒါတွေမကြောက်ဘူးလည်းမဟုတ်ဘူးကြောက်တယ်မကြောက်ဝဲနဲ့လည်းမနေနိုင်ဘူးလားအဲ့တော့ကူးစက်မှတော့ကြောက်တာပေါ့တနင်္ဂနွေလုံးကြောက်တာပဲဟုတ်တယ်မလားနိုင်ငံနဲ့ချီပြီးဖြစ်တဲ့ပြဿနာဆိုတော့ဒါမှလည်းကိုယ်ဗမာပြည်သားတွေပြန်လာတော့လည်းအမဝင်မနဲ့ဆိုလို့လည်းပြောလို့မရဘူးလေမြန်မာပြည်သားတွေဆိုတော့သူ1000-2000နဲ့ကြီးပြန်လာတာဆိုတော့ဒါဝင်ဝင်ရတော့ပေးရမှာပဲဒါကျွန်တော်တို့ကကြောက်တော့ကြောက်တာပေါ့ဖြစ်သမျှအကြောင်းကတော့အကောင်းပဲပေါ့မနာဝါနဲ့လည်းပြောလို့မရဘူးလေကိုယ်မြန်မာပြည်သားတွေဆိုတော့ဒါယောဂပါတာမပါတာတော့သူတက္ကနာပဲပေါ့ခီးတဲ့ထွက်လာမယ်ဒီဘက်ကခီးတဲ့ကိုကကိုဈေးရောက်တော့မှလည်းဈေးရောက်တော့မယ်ကားတော့မှလည်းသူ့လူလာသူ့ခီးတဲ့ကိုသူ့ကြုံမယ်ဟုတ်တယ်မလား
อู้มาบ่เนาะอารมณ์อึนเปียวอ่ะแต่สิตะมาแล้วตัดสินซ้อมมาหมองเลยตูรู้ปุ๊บไปได้อะไรก็ปุ๊บไปได้ขี้เสียงมันไล่ไล่ได้ดูโกเรียปุ๊บไปมาตัดสินได้ตัวละกาวก้านได้ตัวละกาวหรอตูอ่ะเนี่ยตูอมโยมโยเล่ได้อึนเปียวอ่ะดิตะกาดิพ่นไปได้อารมณ์เปียเลยวายอารมณ์ซ้อมนี่เปียเลยดิตะกาดิไปดอจาเราก็ตะมาดิดิโลอคักๆยังผิดดิโหบริเวณดีก้าม้อมมาเราดีก้าตะมาดิซ้อมนี่มีตาสุดิอึนเปียรอ ดีโลกูไปถ้ารอยังการมาดีด้วยแค่แค่ผิดเดียบเดียเนี่ยเนี่ยตรงนี้สูการมาดีด้วยซ้ายวันนี้ฮะลงมาเส้นมาเปลี่ยนได้มั้งแล้วสูบริเวณผิดเปลี่ยนแล้วไปยังผู้อาหมายอีกบ่เปล่าดีโลแค่แค่แทบไปในเมืองส่วนการมาดีแล้วไปจ่ายลีจ่ายลีแล้วไปยังผู้อาหมายเลยเปล่าไปวิสูรุจิเป็นการมาไปมาตัวเนี่ยอากูจะรู้ก็เป็นการไปตัวเนี่ยผู้บีซีไปตัวเนี่ยสูรุจิไอ้แกอยู่ยอกาตัวดูการเจ้าดีโนเลยเจ้าทำไปอันนี้การไปตัวนี่แม่ส
แล้วไอ้โยคะดาวซูบัวนี่แหละโยคะดีอถุฏิมาเลยมาปาลาอูล่ะพี่รอวุชวนมีมาดูแลชวนมีมาก้ามาแล้วทะยิแต่ตินน่ะไอ้ก้ามาแล้วเมียนมาနိုင်ငံကိုပါနိုင်နိုင်လေအတူတူပဲကားသမားကြီးอ่ะအကုန်လုံးအတူတူပဲဟုတ်ကဲလို့ပိတ်တယ်ဆိုလို့ညဘယ်ကားမပေးမသွားလိုက်တော့ねပိတ်လိုက်တော့အဲ့တော့ကျွန်တော်တို့လည်းရောက်ရတော်သားတွေမရှိလေရွာပြန်မဲထဲထိုးမဲကျောင်းရရှာသားရုံရတယ်ဖားတော့လို့တမ်းမရင်မကောင်းတဲ့လူတွေကိုဒီလိုပဲပြစ်ပယ်ထားမလားပေးမသွားဘူးလားပေးသွားသူများမငါပြားနဲ့စစ်မပေးရဘူးဆေးရုံရအောင်လက်ကားပုတ်မဲပလိုက်ထိုင်ကြရစီပြားလိုက်ဒီစာရပြားလိုက်ဒီစာရပြားလိုက်ဒါဆိုရပြကြအမြဲလက်ကားပဲသပုတ်ပေးတဲ့ဆေးရုံရခေါရအဖွာသွေးစေရမှာအချိန်လာလုံးနေမင်းသွေးစေဖို့အဖွာယောဂဆုံးကြောက်ကလည်းမကားဘူးနှလုံးလည်းမကားဘူးစီးကျုပ်သွေးတို့အဖွာချက်ချင်းသေးဝူဟန်နဲ့တော့ယောဂပြဝူဟန်စောင့်ကြည့်ရှိတဲ့လင်္ကာဆိုင်ရဲ့အဖွာတော့စောင့်ကြည့်စမ်းလို့ဘိုင်းကနေသေဝါနိုင်တယ်အဲ့ဒီကဆိုတော့စိတ်မပူပါနဲ့။ဘယ်နေရာဘယ်ဒေသဘယ်ကိစ္စကိုမဆိုကျွန်တော်တို့လက်ရှိဆက်သွယ်ဆောင်ရွက်ပေးတဲ့ရှိပါတယ်။လာတူပဲနေဆက်ဖြတ်သားပြီးလောက်ရမယ့်ကိစ္စဆိုရင်လည်းဘုဘက်ဒီဘက်ကျွန်တော်တို့ဆက်သွယ်ထားပြီးသားဖြစ်ပါတယ်။အဲ့ဒီတော့လည်းကျွန်တော်ပြည်နယ်စုအဖွဲ့ကိုတင်ပြတယ်။စုအဖွဲ့ဝင်ချုပ်ကြီးကလည်းသက်ဆိုင်ရာတွေကိုဆက်သွယ်ပြီးတော့ကျွန်တော်တို့ဒါလောက်ရမယ့်အစီအစဉ်လေးတွေကိုဆက်သွယ်ညီနိုင်ဆောင်ထားပြီးသားဖြစ်ပါတယ်။ဘော်ဒါပတ်စ်လောက်တာနဲ့ပတ်သက်ပြီးတော့ကျမ်းမာရေးကိစ္စဥမာကျွန်တော်တို့ကြောက်ကစေတာတို့ကျွန်တော်တို့အရေးပေါ်ကူတာမယ်ကိစ္စတွေတို့ကလေးမွေးတာတို့ဆက်ဆက်တဲ့ကျမိုင်းနဲ့ဆက်ဆက်တာမဖြစ်မနေပါတော့တကယ်ကိုလုပ်ဖို့လိုတဲ့ဟာမျိုးဆိုခဲ့ရင်ချွင်းချက်အနေနဲ့ဆောင်ရွက်ပေးနိုင်အောင်လေကျွန်တော်တို့စဉ်းစားဆက်ဆက်စီစဉ်ဆောင်ရွက်ပေးပြီးသားဖြစ်ပါတယ်။ကျန်တဲ့ဒီဈေးတဲ့ဒီကားသမားတွေဆိုတာကသူကလူတွေခွဲထုတ်မှာမဟုတ်ဘူး။အရန်အန်တယ်ကြီးပါလား။ဒီချိန်မှာကျွန်တော်ဒါလုပ်ရမယ့်အချိန်မဟုတ်တော့ဒီနားလေးကိုလာဖို့ကိုမသိမှုဖြစ်ပါတယ်။ဈေးလာရောက်မလဲမသိပါဘူး။ကားသမားတွေလာဖို့လည်းမသိပါဘူး။ဟိုဒီချိန်မှာဒီအရည်စဉ်းစားမယ့်အချိန်မဟုတ်ဘူးခင်ဗျာ။စင်ညာဖြစ်ဖို့အဓိကဖြစ်ပါတယ်အဲ့တော့စီကန်းနဲ့စင်ညာဖြစ်ဖို့လုပ်ရမယ့်ဟာကိုစီကန်းနဲ့စင်ညာဖြစ်အောင်လုပ်မရအောင်လုပ်နေတဲ့ကိစ္စတွေကတော့အများကြီးစင်ကျင်သေးတယ်လို့ကျွန်တော်အနေနဲ့အဓိကတင်ပြလိုပါတယ်နံပါတ်1ကတော့ကျွန်တော်တို့ကအခုကကျမ်းမာရေးရှုထောက်ကနေကျွန်တော်တို့ကကြည့်နေတာဗျာကျမ်းမာရေးရှုထောက်ကနေပေါ့နော်ဆိုတော့ကျမ်းမာရေးရှုထောက်ဆိုတာကလည်းဒီယောဂဒီအခုဗိုင်းရပ်ယောဂပေါ့နော်ကိုကိုဗစ် -19 ကလည်းလူကနေလူကိုကူးစက်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ကဒီကျမ်းမာရေးရှုထောက်ကနေကြည့်ပြီးတော့ကျွန်တော်လုပ်လုပ်နေရတာပေါ့နော်နံပါတ်1ကကျမ်းမာရေးရှုထောက်ကနေကူးစက်ခံရတဲ့အကြောင်းကိုဒါကိုလုပ်နေရတာပေါ့အခုတော့ကျွန်တော်တို့ကားတွေမပြေးဆွေးရအောင်ဆိုတဲ့ဘာရတော့ဒါကတော့ဟိုရှိမှာပဲဘာတော့ရှိမှာပဲဆိုတော့ဒါတွေကကျွန်တော်တို့ကရှင်းပြောရင်တော့ဟိုအခုလက်ရှိကျွန်တော်တို့ခမဲ့ပြေးဆွေးတာဆိုတာလည်းကျွန်တော်တို့သက်ဆိုင်ရာဒီဆိုးရဖွဲ့ရနေပြီးတော့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒူတွေပေးမှာ free ဟိုတော့ချောဆွဲတာမဟုတ်ဘူးအလူရေပေါ့ဒါတတ်မှတ်တာနှုံးတော့ကျွန်တော်ပေးမှာပေါ့နော်ဒီမှာကျွန်တော်အခြေခံပြီးဆိုတာအဲ့တော့ဒီမှာရှိတဲ့ကားသမားတွေကနေပြီးတော့ကျွန်တော်ဒီလူတွေဟိုဆိုးရစီစဉ်မဟုတ်လို့ကျွန်တော်တို့ကပေးဆွဲပါပြီလေဆင်းကျင်တဲ့နေရာမှာဆင်းမယ်ထွက်ကျင်တဲ့နေရာမှာထွက်မယ်ဒီဦးဒီရဲ့ရောဂါပိုးတွေဒီမှာနိုင်ငံတော် carry ကိုတည်လာတဲ့ပုံစံဖြစ်နေပြီလားအော်ကျွန်တော်တို့စဉ်းစားမှဖြစ်တယ်ပေါ့နော်။ဒါလည်းကျွန်တော်တို့စဉ်းစားဖို့ကျမရှိရတဲ့ပတ်သက်လို့ကျွန်တော်တို့ကသက်ဆိုင်ရာကျွန်တော်တို့ဆိုးရွားပွဲတွေရောသက်ဆိုင်ပြည်တော်စုမှရှိတဲ့လူကြီးတွေအကုန်လုံးအောင်ဒါအောင်စဉ်းစားတာပေါ့။ဟိုခိတ်မပြေးဆွေးရအောင်လို့ပြင်မှာကျွန်တော်ပြောလို့ရေးပွားလို့ဖြစ်ပေါ့နော်။နောက်တစ်ခုကဈေးရောင်းဝယ်ကိစ္စပေါ့။တစ်ဖက်နိုင်ငံကနေကျွန်တော်တို့ပြေးလိုက်ပါပြီ။ကျွန်တော်တို့ကလက်လုံးမှာကျွန်တော်တို့ကပြေးသွားခွင့်ကျွန်တော်တို့ပြုတယ်။ဥပဒေရေးကျွန်တော်အောက်ကိတ်၃ရအောင်ကျွန်တော်သွားခွင့်ပြုတယ်။သို့တော်လည်းပဲအချိန်မဲသွားခွင့်ပြုလို့ဆိုမှတစ်ဖက်နိုင်ငံကျွန်တော်တို့ကမပြေးဝင်ရောကျွန်တော်ဘာလို့လုပ်ရမှာလဲ။အဲ့လိုနှစ်နိုင်ငံလုံးနေနေတာတခုမှကျွန်တော်တို့ကဒီပေါ်အခြေခံပြီးတော့မငင်းခုံတင်လို့ကျွန်တော်ထင်တယ်ပေါ့နော်မငင်းခုံရအောင်ပေါ့အဲ့တော့ကျမ်းမာရေးရှုတော့ဆိုတော့ကျွန်တော်နိုင်ငံတကာနဲ့ဖြစ်တာမဟုတ်ကျွန်တော်နိုင်ငံပဲကွက်ပြီးတော့ပဲအစိုးရနေစောင်းနေတာမဟုတ်ဘူးပေါ့နော်
ကျွန်တော်တို့ကလက်ရှိကတနိုင်ငံလို့တော့တကယ်ကိုเนาะအရေးကြီးတဲ့အခြေအနေမှာရောက်နေတယ်အားလုံးကပူပေါင်းဆောင်ရွက်နေတယ်ပေါ့ကျွန်တော်မျိုးရီမြို့ကန်နေတဲ့လည်းကျွန်တော်ပူပေါင်းဆောင်ရွက်မှုအပြည့်အဝရှိတော်ဘူးလည်းတွေ့ရပါတယ်ဥပမာဆိုဆရာတို့လက်သိမြေအခုကျွန်တော်တို့ကလူဒီမာအခုကျွန်တော်ဒီမှာလာတဲ့ volunteer ပေါ့နော်ဒီနေ့ဆိုတော်တော်များတယ်ပေါ့နော် volunteer တွေအကုန်လုံးကိုကျွေးတော်မူတာအစပြီးရင်ကျွန်တော်တို့ဒီဘက်မှာဆိုရင်ဟိုစစ်ဆေးပြီးတော့ဒီကားတွေကိုစောင့်နေတဲ့အခါမှာဒီဝေဒီဟိုဟာတွေပေါ့ကျွန်တော်တို့ရဲ့လုပ်သားတွေပေါ့နော်ဒီကားပေါ်မတက်ခင်မှာဟိုဟာလေးကြာနေစောင်းသွားတာမျိုးရှိတယ်အဲ့ရသူတို့အတွက်အစားအသောက်အစားမြောက်ရီမျိုးကန်တွေကလာပြီးတော့နော်အစားအသောက်တွေရေးကျွန်တော်တို့လိုအပ်တာတွေအကုန်လုံးကိုအားလုံးပံ့ပိုးပေးကြအောင်ကျွန်တော်တို့တွေ့ရပါတယ်အဲ့ကျတော့ကျွန်တော်တို့အများတော့ဒီမြောက်ရီမျိုးကန်တွေကတကယ်ကိုလေဟိုကျွန်တော်ပူပေါင်းဆောင်ရွက်ပြီးတော့ဒီတန်းနိုင်ငံတနိုင်ငံလုံးနဲ့ကြုံတွေ့နေရတဲ့ဒီလိုဟိုပေါ့နော်ခက်ခဲဆိုတဲ့ဒီလိုလက်ရှိဖြစ်နေတဲ့အခြေအနေကိုအားလုံးပူပေါင်းပါဝင်ပြီးတော့ကူညီနေတာတော့ကျွန်တော်တွေ့ရတဲ့အတွက်ကျေးဇူးတင်ပါတယ်ခုနတခြားတစ်ဖက်မှာလည်းခုနပြောတဲ့ကျွန်တော်တို့ရဲ့ဟိုဘလောအောက်ခြေလွှမ်းစားနေတဲ့ဒီမှာစီးပွားရေးလိုရတာနည်းနည်းခက်ခဲတာမျိုးတွေရှိနိုင်တယ်ပြီးရင်ခုနပြောတဲ့ trust ဟိုပေါ့နော်လောဒီကာဂိုတွေဘာတွေပိတ်လိုက်ရတဲ့အတွက်ကြောင့်လုပ်ငန်းတွေပေါ်မှာ impact ကတော့ရှိပါတယ်ဒါကတော့တိုင်းငံလုံးအနေနဲ့ကိုကျွန်တော်တို့ကရှိကြပါတော့တခြားပြည်နယ်ဟိုဘက်မှာဆိုရင်လည်းကြာထိုင်းဘက်မှာဆိုရင်လည်းရှိတယ်ဒီကမ္ဘာလုံးအနေနဲ့လက်ရှိဖြစ်နေတဲ့အတွက်ကြောင့်မို့အားလုံးပူးပေါင်းတော့ကျွန်တော်တို့အဓိကတော့ဆောင်ရွက်ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ပြန်လာတဲ့ကလေးတွေကိုကြည့်မယ်ဆိုရင်တကယ်သူတို့ဘောမှာ social pressure အရင်ရှိနေပေါ့နော်။ဘာလို့ဆိုတော့အခုကျွန်တော်မင်းမကလည်းကျွန်တော်တို့ပြပြတယ်။သူတို့ဒီယောဂရဲ့ career အနေနဲ့မြင်ညားတယ်ပေါ့နော်။ဒါသူတို့ဘောမှာလည်းဒါနဲ့ပတ်သက်လို့ခန်းစားချက်တွေတော့အများကြီးရှိတယ်။ဒါပေမဲ့ကျွန်တော်ကြည့်မယ်ဆိုရင်လည်းအခုလုံးကတက်စီတာအဆောက်ပေါ့နော်။အခုကျွန်တော်တို့ဘာပြောဟိုကျွန်တော် medical service ပေးတာအဆောက်ကျွန်တော်တို့ coordination ကလည်းအရင်ကောင်းပါလေ။နောက်ကကျတော့ဒါတစ်ခါလေးကြိုက်တော့တယောက်နှစ်ယောက်ဆာတယောက်နှစ်ဆာ issue လေးတော့ရှိပါတယ်။ဒါပေမဲ့ general အားလုံးကိုခြုံပြမယ်ဆိုရင်ကျွန်တော်များများအောင်လို့စီကန်သေးဝစ်ပြီးတော့ကျွန်တော်နဲ့ cooperate လုပ်တာအားဖြစ်ပါတယ်เนาะအဲကြောင့်မို့ကျွန်တော်တို့ကဒါကိုလည်းကျွန်တော်လူတို့ကိုလည်းပြပြချင်ပါတယ်ပေါ့နော်ဒီဘက်မှာကျွန်တော်တို့သူတို့ဘက်မှာလည်း social pressure ဖြစ်သလိုသူတို့ကလည်းတောင်းပန်မှုအပြည့်နဲ့ပဲအဲကိုယ်နိုင်ငံကိုပြန်လာတဲ့လူတွေပါလို့အဲ့ဒါလည်းကျွန်တော်ပြပြချင်ပါကျွန်မဒီသားဆိုတော့အမိမျိုးပြောင်းနေတော့ဘို့တော့တမ ्या နိုင်ငံမှာကျမ်းမာရေးမကောင်းတော့ဒါပေမဲ့ဒီနေ့မှတော့တမျိုးခံစားရတယ်ဘို့တော့အဓိကတော့ကိုကျမ်းမာရေးနဲ့ကိုယ့်အခြေအနေကိုကြည့်ဖို့တော့ကိုမှတကယ်ရှိတဲ့ဆိုရင်အများဆုံးနေကြရစေခန့်စေရုံမှာအခုတော့ဘို့တော့တကယ်မရှိဘူးဆိုရင်အမိမျိုးတွေကိုပြောင်းဝင်ဖို့တော့သူတို့တရားမပိတ်ခင်တော့အဲ့လိုဒါပေမဲ့ကျန်ခဲ့တဲ့ရွှေမြမအလုပ်သမားလေးလေကျမ်းမာရေးကိုဂရုစိုက်ဖို့တော့အဲ့လိုကိုတခုခုဖြစ်မဲ့ဆိုရင်လည်းဆေးရုံဆေးကန်းကိုအချိန်မီသွားဖို့လိုပါတယ်တော့စဖြစ်တဲ့ဟိုအီတလီမှာတအားရန်ဆိုးနေတယ်ဆိုတော့အဲ့တော့ထိုင်းမှာမကူသေးဘူးလေးစိတ်ပြီးတော့နည်းနည်းပဲရှိသေးတယ်တော့အဲ့ဒီကပြန်ဖို့အဲ့ဒီကပြန်ဖို့ဒါပေမဲ့ကဒါပိတ်တယ်ခဏနေလိုင်းကလွတ်လာလိုက်ပြီးကိုရဲမင်းကောက်ဝဲကျွန်တော်တနားရီတခါတနားရီတခါကြည်နေတယ်ကဒါပိတ်တယ်ပြောလိုက်အဲ့ဒါမပိတ်ပါဘူးဖွင့်လာတယ်ပြောလိုက်တော့အဲ့မှာပဲရက်ကိုဆောင်းရင်ဆောင်းရင်လည်းအခုလိုကြာသွားတာစတော့စိုးကြီးတက်ပြန်လာဖို့ဒီနေ့ပြန်လာတာအရန်ဆိုးရည်တယ်ဘာဖြစ်လဲဆိုပြန်လာလို့မရမှလည်းစိတ်ဝင်တယ်ဒီတရားပိတ်တယ်ဆိုတာလည်းကျင်ရလာတယ်လေတတင်းကျင်ရလာတော့ကျွန်တော်ကပြန်လို့ရပါမလားမရဘူးလားဆိုတော့အချင်းချင်းကျွန်တော်တို့တငငချင်းနဲ့တိုင်ပင်တယ်ဗောညတိုင်ပင်တယ်ပြန်မလာမပြန်ဘူးလားဗောနော်အဲ့တော့ဒါပေမဲ့နောက်ဆုံးတော့ကျွန်တော်တို့ဆုံးဖြတ်ချက်ချလိုက်ရဗောနော်ပြန်ဘယ်လိုဖြစ်ဖြစ်ပြန်မှာဗောနော်ကျွန်တော်တို့အမှန်တကယ်လည်းကျွန်တော်တို့အကျိုးမရှိဘူးဗောနော်ဟုတ်ကဲ့အဲ့ကြောင့်ကျွန်တော်တို့ပြန်လာတော့ကတော့ကျွန်တော်တို့လုံတာ fever screening ပဲလုံနေတာပါเนาะအဲ့တော့ဘလောက်စီစိတ်ချရလဲလို့ဆိုရင်အဖျားမရှိတဲ့လူကတော့ဒီကျွန်တော်တို့စစ်ဆေးနေတာတွေလွတ်သွားမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ကအရန်ဆိုးရည်ပါတယ်ကျွန်တော်တို့စစ်နေတဲ့ကာလမှာအဖျားမရှိဘူးသို့တော်လည်းအိမ်ပြန်ရောက်ပြီးတော့ယောဂပိုးများပါခဲ့ရင်14ရက်အတွင်းမှာဒါယောဂပြိုးချိန်ခေါ်တယ်ဒီ14ရက်အတွင်းမှာယောဂလက္ခဏာပေါ်လာမှာဖြစ်ပါတယ်เนาะဒါကြောင့်မို့လို့ကျွန်တော်တို့ကဒီလူတွေရောက်သွားရင်အိမ်ပြင်မထွက်ဖို့14ရက်အတွင်းအိမ်ပြင်မထွက်ဖို့တခြားလူတွေနဲ့မထိတွေ့ဖို့အတွက်ကျွန်တော်တို့ဦးစားပေးပြီးမှားရခြင်းဖြစ်ပါတယ်အဓိကကတော့ယောဂပိုးပါလာခဲ့ရင်တခြားလူတွေနဲ့ထိတွေ့ပြီးတော့ဒီယောဂပိုးကိုဖြန့်ပေးတဲ့အခြေအနေတွေကိုနည်းနိုင်သမျှနည်းအောင်ကျွန်တော်တို့ထိန်းချုပ်နေတာဖြစ်ပါတယ်
dia ada dua mahu dia kumi tazu tenang yang lama dua sebole. Sengaja beri benar-benar beri dia bawa kuat sabu yang bawa. Jenar dah bawa nak lulu. Abi lulu kuat le. Tenang yang you aku biar tenang yang mami ni lo benar ni. Tiada rasul. Sengaja mahu benar-benar beri dia sabu yang bawa.